အလုံးမဲ့မင်္ဂလာပါရေရှမ်းလီမှာပြန်လဲကျူစုလိုက်ပါတယ်ဒီနေ့စက်တင်ဘာလ16ရက်နေ့ဒီနေ့မှာဒါတင်းနေနေ့ကျွန်တော်ရဲ့ပုံစံအတိုင်းပဲဒီနေ့ကတင်းတွေဆိုတာထက်အရေးကြီးတဲ့အကြောင်းတွေကိုကျွန်တော်နဲ့ကျွန်တော်ရဲ့မိဘတွေအတူတူဆွေးနွေးရင်းနဲ့အပြေရှားရမယ်နေ့ပမာဦးစွာဒီနေ့အင်ကောင်ဘိုးပေါ်လေရင်မလာရဆိုတဲ့စာသားလေးပါတဲ့ကလင်းရဲ့တယောက်ရဲ့ပကြီကားလေးတစ်ချက်ဆိုဒီပကြီကားလေးကိုကြည်ရင်းနဲ့ကျွန်တော်တို့ရဲ့ငယ်ဘဝကိုလည်းပြန်ပြီးတော့သတိရလွမ်းဆုံးမိတယ်လို့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်အကြောင်းအရာတွေကိုလည်းကျွန်တော်တို့ထက်ခါထက်ခါအဖန်ဖန်ပြန်လည်ပြီးတော့စဉ်းစားသုံးသပ်ရတော့မယ်အကြောင်းတွေကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြဆွေးနွေးပေးမယ်နောက်ထပ်ဒင်းပုတ်မှာတော့ပြန်လမ်းရှိတဲ့နယ်မြေအကြောင်းကိုကျွန်တော်ရဲ့မိဘတွေကိုပြောချင်ပါတယ်ဗျာဆိုတော့ဒီကောင်းစဉ်ကိုကြားလိုက်တဲ့အချိန်မှာကျွန်တော်ရဲ့မိဘတွေရေပေါ်ရေပတ်တွေအနေနဲ့စဉ်းစားပြီးတော့ကျွန်တော်ရဲ့ဗီဒီယိုဒါမပြီးခင်မှာ comment ရေးပေးထားပါကျွန်တော်မိဘကျွန်တော်ပြန်ပြီးတော့ပြောပြပါမယ်ပြန်လမ်းရှိတဲ့နယ်မြေကျွန်တော်နိုင်ငံအတွင်းထဲမှာရှိတဲ့ပြန်လမ်းရှိတဲ့နယ်မြေဆိုတော့ဒီကြောင်းတွေကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တိဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့တယ်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတူဦးချင်းစီတိုင်းကိုလေစာဖိတ်ခေါ်လိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့မိဘတွေကျွန်တော်တို့နေ့စဉ်ပြီးတော့ကျွန်တော်တို့တရက်ပြီးတရက်ပြီးတော့အခုဆိုရင်ဒါနင်းတွေနေ့အာကျွန်တော်တို့အားလုံးပေါ့ဗျာဒါရုပ်ပရက်လည်းဖြစ်တယ်ပြီးတော့ဒီလိုနေ့ရက်မျိုးမှာကျွန်တော်တို့တပတ်တာကာလအတွင်းဒါမှမဟုတ်ပြီးခဲ့တဲ့ကာလအတွင်းထဲမှာကျွန်တော်တို့ပြန်ပြီးတော့တန်ခမ်းစာယူရမှာရှိတယ်ပြီးတော့ကျွန်တော်တို့လောက်ရမယ့်အလုပ်တွေအတွက်ကြိုးရင်းပြင်ဆင်ရမှာရှိတယ်လုံးလုံးနေတဲ့ကျွန်တော်ရဲ့ညီကိုတွေဆိုအာမနေ့ပြန်တလင်းလာနေလင်းလာနေဆိုငါတို့ရုံးနေပြန်တက်ကြမယ်ပြီးတော့ငါတို့ဘလိုတွေပြင်ဆင်ကြမလဲဆိုတော့ငါတို့ရဲ့နေ့ရက်အချိန်စက္ကန့်တွေကိုငါတို့အကောင်းဆုံးဘလိုမျိုးကြော်ဖြတ်ကြမလဲဆိုတာကိုအငြင်းတန်းတွေးတောတတ်ပါတယ်ဒါကလည်းအရေးကြီးတဲ့အချက်ဆိုတော့ကျွန်တော်တို့ဉာဏ်ဥမှပေါက်ပွားလာတဲ့ကျွန်တော်တို့ရဲဘော်တွေကလည်းနေ့စဉ်ကျွန်တော်တို့စဉ်းစားနေကြတယ်ဟုတ်ပြီဒီနေ့လူလူကွင်ရဲ့ social စာမျက်နှာပေါ်မှာတက်လာတဲ့ပကြီကားလေးတစ်ချက်ပကြီကားလေးကစေးအောင်ချုံစေးအောင်ချေပြီးတော့ကာလာတွေရွှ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 
ကလေးငယ်တယောက်ရဲ့ရင်ထဲကဖြစ်ပေါ်လာတဲ့သူ့ရဲ့ခံစားချက်ကိုတဘဘဘလို့ပုံစံမျိုးနဲ့သူဖော်ထုတ်လဲဆိုတော့ကလေးငယ်တွေကဒါများသောအဖြစ်ဆိုရင်ဒါငိုကြွေးပြီးတော့ဒါသူ့ရဲ့မိဘတွေအသူ့ရဲ့ဦးလေးတွေသူ့ရဲ့အကုန်တွေကိုအတနာခံဒီပုံစံမျိုးတွေနဲ့ကျွန်တော်တို့ဒါသူ့ရဲ့ရင်ထဲခံစားချက်ကိုဖော်ထုတ်ခဲ့တာရှိပါတယ်ဒီကနေ့ဒီကလေးလေးကတော့သူ့ရဲ့ခံစားချက်ကိုသူကိုယ်တိုင်ပကြီရေးဆွဲပြီးတော့အဲ့ဒီပကြီလေးပေါ်မှာခေါင်းစဉ်လေးကအိမ်ခေါ်မိုးပေါ်လေးရင်မလာရဆိုတဲ့ခေါင်းစဉ်လေးကျွန်တော်တို့ငငယ်တော့ကကျွန်တော်တို့စော့ကစားနေတဲ့အချိန်ကျွန်တော်တို့မြို့ပေါ်ကျွန်တော်တို့ရက်ကွက်ကျွန်တော်တို့လမ်းတွေပေါ်ဟိုးခေါင်းရင်ပေါ်မှာလေးရင်တန်ကြီးကြားပြီးတော့ပြန်သွားတဲ့အချိန်မှာကျွန်တော်တို့အဲ့ဒီလေရင်ကိုကျွန်တော်ပါဝင်ကျွန်တော်တို့ဟေးဆိုပြီးတော့အတန်ထွက်ပြီးတော့လက်ပြတယ်နှုတ်ဆက်တယ်ပြီးတော့ကျွန်တော်တို့အရန်ကိုပျော်ရတဲ့ခိုက်တက်ကိုကျွန်တော်တို့ဖြတ်တန်းခဲ့ဘူးလေကျွန်တော်ရဲ့ညီကိုလည်းဖြတ်တန်းဘူးမယ်လို့ကျွန်တော်ယုံကြည်ပါတယ်လေရင်ပေါ်ကလူတွေကကျွန်တော်တို့ကိုမြင်လားမမြင်လားကျွန်တော်တို့မသိဘူးဒီလေရင်ကြီးကိုကြည့်ပြီးတော့ကျွန်တော်တို့စီးကျင်တယ်ပြီးတော့ဒီလေရင်ကြီးကိုကျွန်တော်တို့မောင်းမြင်တယ်သာရှင်တော့ကကျွန်တော်ကိုယ်တိုက်တကယ်ဖြစ်ခဲ့တဲ့အကြောင်းမှကျွန်တော်ရင်မိပါဘိုင်လော်ဂျီဖြစ်ချင်းလိုက်တာပြီးတော့သရိုးဝတ်တဲ့အဝတ်အစားတွေပြီးတော့ဘယ်လင်ရင်ကြီးကိုမောင်းပြီးတော့ပြီးတော့ဒီလင်ရင်ကိုမောင်းနေတယ်ဆိုရင်ငါရဲ့မိဘတွေဘယ်တော့ပြောလိမ့်မလဲပြီးတော့ငါချစ်ကားတဲ့ငါရဲ့ချစ်ရတော့ဒါမိသားစုတွေနဲ့ချစ်ရတော့တကယ်ကြီးမိတ်ဆွေတွေကိုခေါ်ပြီးတော့ဒီလင်ရင်ကြီးနဲ့ခရီးသွားလိုက်ရရင်ဒါကကျွန်တော်တို့ငွေစင်ကအကြောင်းတွေကိုကျွန်တော်ပြန်ပြီးတော့သတိရမိတာပဲအခုချိန်မှာတော့ကျွန်တော်တို့ခံစားခဲ့ရတဲ့ခံစားချက်နဲ့ကျွန်တော်တို့တကယ်ကျွန်တော်နိုင်ငံတွင်းမှာအခုလက်ရှိခံစားနေရတဲ့ခံစားချက်နဲ့ဘာမှကို
မဆိုင်တော့တဲ့အချိန်နေကျွန်တော်တို့ဝမ်းနည်းစွာထပ်ပြီးတော့တွေ့ကြရတာဒီတော့ဝမ်းနည်းစရာကောင်းတာကကျွန်တော်တို့ကလေးငယ်တွေအကုန်လုံးကလေးလိုင်းပျော်နေတဲ့ကလေးတွေလေးကြီးပြန်တဲ့နောက်ကိုအောက်ကမြေပြင်ကလေးကြီးကိုမော့ကြည့်ရင်းနဲ့အနောက်ကလိုက်ပြေးတဲ့ကလေးငယ်အုပ်လူကြီးတွေကစဟာဟိုးမှလေရင်လာတဲ့ကလေးတွေကြည့်ပါအောင်အဲ့ဒီလေရင်ကမျက်လုံးတစ်စုံဒါမှမဟုတ်တိမ်တိုက်တွေတဲကိုဝင်ပြီးတော့ပျောက်သွားတဲ့အချိန်တော်မှာဒီကလေးငယ်တွေကဒီလေရင်မျက်လုံးထဲမှာပျောက်သွားလို့နှမျောတက်တာနဲ့ဟာလေရင်ကြီးကိုမမြင်ရတော့ဘူးဒီလေကြီးစီးကျင်လိုက်တာကျွန်တော်ရဲ့မိဘတွေလေရင်နောက်ကိုပြေးလွှားဆော့ကစားခြင်းနဲ့အောက်ကနေအတန်းဆုံးဖြစ်ပြီးတော့အနောက်ကပြေးလိုက်တဲ့ကလေးငယ်တွေအခုလေရင်တန်ကြားထွာနဲ့ကဘာပြက်တက်ခံစားခဲ့ရတဲ့ကျွန်တော်တို့ကလေးငယ်တွေလေရင်တန်ကြားပြီးတာနဲ့ကျွန်တော်တို့ရဲ့ကလေးငယ်တွေရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေတစားစီလိုက်ကောက်ကြတဲ့အဖြစ်အပျက်တွေကျွန်တော်တို့ရဲ့ကလေးငယ်တွေဒါရုပ်တရံတော်မှကွဲခြားလို့မရဘဲနဲ့ခန္ဓာကိုယ်တစ်ခုလုံးအသားခဲတွေလိုအသားဆိုင်တွေလိုမျိုးပြုတ်ပြတ်ထွက်ပြီးတော့ခံစားခဲ့ရတဲ့ခံစားချက်တွေဒီကာလနှစ်ခုကိုကျွန်တော်တို့ပြတ်တန်းခဲ့ရတဲ့သူတွေကောင်းကောင်းမမိအောင်မယ်ထင်ပါတယ်ဟုတ်ပြီအင်ခေါ်မိုးပေါ်လေးမလာရကျွန်တော်တို့ပြည်တော်စုနိုင်ငံတော်အတွင်းတဲကတိုင်းရင်းသားကလေးငယ်တဦးရဲ့တောင်းဆိုချက်ဒီတောင်းဆိုချက်ကိုကျွန်တော်တို့တော်လည်းတပွဲဝင်တွေရင်နာနာနဲ့ကြားရတယ်ရင်နာနာနဲ့မြင်တွေ့ရတယ်ကျွန်တော်ရဲ့ view ကိုကြည့်နေတယ်ကျွန်တော်ရဲ့မိဘတွေလည်းရင်နာနာနဲ့ကျွန်တော်တို့မြင်တွေ့နေရတယ်အချို့သောမိဘတွေကျွန်တော်ရဲ့ video ကိုကြည့်နေရင်း comment တွေပေးတာတွေလည်းကျွန်တော်တွေ့ပါတယ်ဆိုတော့ comment အတိုင်းကိုကျွန်တော်မပြန်မိတာရှိရင်လည်းကျွန်တော်အလူးမျိုးတောင်းပန်ပါတယ်ကျွန်တော်ရေးမိပါတယ်ကိုရှင်းလေးဦးရှင်းလေးရေမင်းတို့ဘာလုပ်လို့ရနိုင်မလဲဦးရှင်းလေးရေတမီးတို့ဘာကူညီလို့ရနိုင်မလဲဒီကောင်းကင်ဘောမှာဒါဖီးဆုံးကြီးဖြစ်နေတဲ့ဒီလူတွေကိုကျွန်တော်တို့ဘယ်လိုတားဆီးကြမလဲသူကလေးငယ်တွေမသိအောင်ဒုက္ခလေးငယ်တွေငငယ်ရွယ်ရွယ်နဲ့ဒုက္ခတာမဖြစ်အောင်ဒီလူကြီးတွေဒီကောင်းကြီးဘောကိုမရောက်လာအောင်ငါတို့ဘလို့တားဆီးရမလဲကိုရှမ်းလေးပြောပါကဘာကြီးရလဲဒီတန်တွေကိုကြားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့လက်ရှိအချိန်မှာကျွန်တော်တော်လန်တော်တပ်ဖွဲ့ဝင်တွေအသီးသီးနဲ့သက်ဆိုင်သောသူတွေအကုန်လုံးကလည်းပဲဒီအကျံဖတ်ဖတ်စစ်တက်ရဲ့လက်ရှိတိုက်လေရင်တွေပြည့်စည်ရစစ်ရအတွက်အဓိကတုံးပြူနေတဲ့ဒါလက်နဲ့ကြီးတွေနဲ့လေရင်စီတွေကိုဖြတ်တောက်နိုင်ဖို့နည်းမျိုးစုံနဲ့ကျွန်တော်တို့စူးစမ်းခဲ့တာ၄နှစ်ပြည့်တော်မှာကျွန်တော်မြင်ပါတယ်၄နှစ်ပြည့်သည့်တိုင်အောင်ကျွန်တော်တို့ရဲ့ကလေးငယ်တွေဝန်ကျဲခံနေရစေကျွန်တော်တို့ရဲ့စူးစမ်းမှုလုံလောက်ပြီလားကျွန်တော်တို့ဘာတွေအားနေနေလဲကျွန်တော်တို့ဘာတွေထပ်ပြီးတော့လုပ်ဖို့လိုသေးလဲကျွန်တော်ကလေးငယ်တွေရဲ့ဥကောင်းပေါ်ကိုစာတင်နေတဲ့ကျောင်းကိုပြီးတော့စပေးရှောင်းတွေနဲ့စပေးရှောင်းတွေရှိတဲ့နေရာတွေပြီးတော့ရတပီသူတွေရှိတဲ့နေရာတွေကိုဘုံမကျဲပါနဲ့ဖြားလို့ကျွန်တော်တို့တောင်းဆိုလို့မရတဲ့အကျံဘဖက်စစ်တဲ့ရုံမှာရိုင်းဆိုင်မှုကျွန်တော်ဆက်ပြီးတော့စူးစမ်းဖို့လိုပါသေးတယ်ဆက်ပြီးတော့လေကျွန်တော်တို့ညှိုးစုံကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့အဖြေထုတ်ဖို့လေလိုပါသေးတယ်ကျွန်တော်တို့ပွဲပြီးဖို့အတွက်လက်တကမ်းပဲလိုပါတော့လေကျွန်တော်ရေမိပါတယ်ဆိုတော့ကျွန်တော်ဟိုပေါ့နော်ဒါ Viber က Telegram စတဲ့ပြီးတော့ Chatbot တွေကနေပြီးတော့ဒါလေရင်တွေနဲ့ပတ်သက်ပြီးတော့ information ပေးတာတွေလေရင်စီနဲ့ပတ်သက်ပြီးတော့ information ပေးတဲ့
မိမပြည်သူရဲဘော်ရဲဘက်တွေရှိပါတယ်အဲ့ဒီသူတဦးချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ဘာဖြစ်လို့လဲသူတို့ရဲ့အချက်လက်တွေကကျွန်တော်တို့ကလေးငယ်တွေရဲ့ဘေးကင်းလုံခြုံဖို့အတွက်အရေးကြီးတဲ့မဆိုင်လေးတစ်စောင်းစာသားလေးတစ်စောင်းအဲ့ဒီစာသားလေးတစ်စောင်းကြောင့်ကျွန်တော်တို့ကလေးငယ်အမြောင်အများအသက်ရှင်ခွင့်စပေးရှောင်ခွင့်ကြိုတင်ပြီးတော့စင်ကျင်ခွင့်ညာသွားပါတယ်ဒါကြောင့်ဝိညာဉ်ပြီးတော့အကြံပြုပေးပါလို့ကျွန်တော်အမြဲမပြတ်ဖိတ်ခေါ်နေခြင်းဖြစ်ပါတယ်ကျွန်တော်အမြင်ပါတယ်ကျွန်တော်အမြဲတမ်းအတူတူရှိနေပါတယ်ဟုတ်ပြီနောက်ထပ်ကျွန်တော်မိဘတွေကိုနဲ့အတူတူဆွေးနွေးခြင်းနဲ့ခေါင်းစဉ်တစ်ခုရှိပါတယ်အဲ့ဒါကတော့ပြန်လဲရှိတဲ့နေမည်ဆောကျွန်တော်ဗီဒီယိုအစမှာကျွန်တော်ရဲ့မိဘတွေကိုဒါနဲ့ပတ်သက်ပြီးတော့ပြောလိုက်တဲ့အချိန်မှာကျွန်တော်ရဲ့မိဘတွေဝိုင်းပြီးတော့စဉ်းစားပြီးတော့ comment တွေရေးပေးနေတာကိုကျွန်တော်တွေ့ရပါတယ်ကျန်လည်းမရှိတဲ့နေရာတွေကတော့အကြမ်းဖက်ဖက်စစ်တက်တွက်နေရာအသီးသီးရှိပါတယ်လက်ရှိ ERO နဲ့ဒိုင်းသားလက်နက်ကိုင်အဖွဲ့စည်းအသီးသီးပြီးတော့ကျွန်တော်တို့ဗမာတွေအများသောရှိတဲ့မြေပြတ်ဒေသတွေအတွက်လည်းသူတို့အတွက်ပြန်လည်းမရှိတဲ့နေရာပါဒါပေမဲ့ကျွန်တော်ထူးခြားခြားပြောချင်တာကတော့ပြန်လည်းမရှိတဲ့နေရာတစ်ခုဖြစ်တဲ့အာရခမြေအကြောင်းကိုကျွန်တော်ဒီနေ့ကျွန်တော်ရဲ့မိဘတွေကိုပြောချင်တာဒီကြောင်းကိုကျွန်တော်ပြောချင်နေတာကြာပါပြီအာရခမြေမှာရှိတယ်ကျွန်တော်တို့ရဲ့ရခိုင်သူရခိုင်သားများအားလုံးတာလီစော့ပါမြေကိုတို့အတွက်ကျွန်တော်တို့ဒိုင်းတပီလုံးကဂုံယူမဆုံးဝမ်းသာမဆုံးဖြစ်နေပါတယ်ပြီးတော့မြေကိုတို့ရဲ့အောင်ပွဲမြေကိုတို့ရဲ့စီလုံးမှုမြေကိုတို့ရဲ့စိတ်တက်ပြင်းပြမှုတွေကကျွန်တော်တို့အတွက်ငြိမ်ယူငြိမ်နာယူစရာအကောင်းဆုံးတော့ဖွဲ့စည်းဖြစ်နေပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်အပေါင်းလဲကျွန်တော်လိုပဲမြင်မယ်လို့လဲကျွန်တော်လည်းယုံကြည်ပါတယ်ကျွန်တော်တို့သူ့ရဲ့အရှိန်မှာနှစ်ပေါင်းများစွာတွေးကြုံရှိတဲ့ EROS လက်နက်ကင်အဖွဲ့စည်းတွေအများပြားရှိတယ်သူတို့ကို၌လဲ ERO တိုင်းသားလက်နက်ကင်နေမြေမှာလူ20လောက်တင်းနဲ့စတင်ပြီးတော့လေ့ကျင့်စုဖွဲ့ခဲ့တဲ့သူတွေဘုရားထုံးမြတ်နိုင်ပြောတဲ့စကားတစ်ခုကိုလည်းကျွန်တော်ပြန်ပြီးတော့ကြားရအောင်မိတယ်သူတို့စပြီးတော့စုဖွဲ့တဲ့အချိန်သူတို့စပြီးတော့ဒါတိထောင်တဲ့အချိန်မှာတဏှာလေးတက်လက်ပဲရှိပါတယ်ဆိုတော့ဒါတွေအကုန်လုံးကကျွန်တော်တို့ကနမူနာယူစရာအကောင်းဆုံးသောဖြစ်ပျက်တွေပါကျွန်တော်တို့ဒါတွေကိုလည်းအမြဲမပြတ်လေ့လာနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘတပူးကကျွန်တော်ကိုဒါပြောဖို့အတွက်မက်ဆေ့ချ်လေးတစ်စောင်ပေးပို့ထားပါတယ်ကိုရှင်းလေးရေဒါအာရခတက်တော် AA ရဲ့ဘုချုပ်ထွန်းရက်နိုင်ကိုဒုတိယဘုချုပ်အောင်ဆန်းလို့သူ့အနေနဲ့ဒါခေါ်ဝေါ်တုံးဆွဲခြင်းပါတယ်ပြီးတော့သူလေးစားရပါတယ်အဲ့ဒီအကြောင်းကိုကိုရှင်းလေးပြောပြပါဆိုတော့ဘုချုပ်အောင်ဆန်းနဲ့နှိုင်းချင်ပြီးတော့ဒါပြောသူ့အနေနဲ့ပေါ့နော်ဒါသူချစ်ခင်လေးစားရတဲ့အခုဒါလူငယ်ခေါင်းဆောင်တဦးကိုကျွန်တော်ထပ်ပြီးတော့မြင်တွေ့နေရတာကျွန်တော်လူငယ်တွေအကုန်လုံးရဲ့လေးစားချစ်ခင်နေရတဲ့သူပဲဟုတ်ပြီကျွန်တော်ရဲ့မိပါတယ်2025မှာရခိုင်သူရခိုင်သားတွေအကုန်လုံးကိုကြီးမားတဲ့လက်ဆောင်ကြီးပေးဖို့အတွက်အစွမ်းကုန်စ조사နေတဲ့ ULAAA ဖြစ်ပါတယ်2025မှာသူတို့သူရဲ့ပြည်သူတွေကိုဘာလက်ဆောင်ပေးချင်တာလဲကိုရှန်လေးဟုတ်ကဲ့ပါကျွန်တော်ရဲ့မိပါတယ်သူရဲ့ပြည်သူကိုပေးချင်တာကရခိုင်ပြည်တစ်ခုလုံးမှာအချမ်းပတ်ဖက်စစ်ခွေကင်းစင်စေရမယ်ဆိုတဲ့ပြည်သူအလုံးမျောလင့်နေတဲ့တည်င်းစကားနဲ့အတူလက်တွေ့မှလည်းပဲအကောင့်ထဲပေါ်နေတဲ့အာရခတတ်တော် AA ဖြစ်ပါတယ်2025မှာပြည်သူတွေကိုကြီးမားတဲ့လက်ဆောင်ကြီးတွေရရှိဖို့အတွက်နေရောညရောအစွမ်းကိုပြင်ဆင်စ조사နေတာကိုကျွန်တော်တို့အားရပွဲတွေ့နေရတာလက်ရှိအချိန်မှာဆယ်လတာကာလအတွင်းထဲမှာမြို့ကြီးမြို့ငယ်ဘောင်းအပါအဝင်17မြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကျွန်တော်တလကိုမြို့တစ်မြို့နဲ့တွက်မယ်ဆိုတော့မှကြော်နေပြီเนาะကျွန်တော်ရင်မြင်ပါတယ်ဒါတော့မှတန်တွဲကိုကျွန်တော်တို့ပေါ့เนาะဒါသူတို့တကယ်ကိုပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ရတွေ့လို့ကျွန်တော်တို့တိကျအတွဲသတင်းချက်လို့ရရှိထားပါတယ်ဒါကအာရခတတ်တော် AAA ရဲ့စူးစမ်းမှုတွေကိုကျွန်တော်ဒီနေ့ဂုံယူစွာတင်ပြနေခြင်းဖြစ်တယ်တန်တော့ကိုတိုက်ခိုက်သိမ်းပိုက်ဖို့အတွက်
လာနဲ့ချီပြီးတော့ပြင်ဆင်စ조사ခဲ့ရတယ်လို့သူတို့ရဲ့မဆုံးမနစ်တော့အာရခပြည်ပွားတွေရဲ့ပြင်းပြတဲ့ရခိုင်သားတွေရဲ့စိတ်ဓာတ်နဲ့ဝိညာဉ်တဲ့အစ္စပုတွေကိုထုတ်ပြနိုင်ခဲ့တာကဘာကြီးကပါမြင်တွေ့သွားရတဲ့အခြေအနေလက်ရှိချိန်မှာလည်းအကြမ်းဖက်ဖက်စစ်တပ်ကဆုံးရှုံးသားတွေမြို့ရွာတွေကိုပြန်လည်တိုက်ခိုက်နိုင်တဲ့အရေးအချင်းတပြားမှမရှိတာကိုလည်းကျွန်တော်တို့တွေ့နေရမှာဒါကိုအာရခတတ်တော်အေးရလဲဆက်လက်ပြီးတော့အခွင့်အရေးကောင်းတွေကိုလက်စုံကင်ထားစေပါကောင်းမျိုးကိုလည်းတိုက်ခိုက်သိမ့်ပိုက်နေတာကျွန်တော်ရဲ့မိဘတွေကြားမှာပါဆိုတော့ကျွန်တော်အဲ့ဒီအကြောင်းကိုပြောတယ်ကြွားကြတယ်ဗျာကြွားကြနေပြီလို့ကျွန်တော်ကပြောပြီးသားဘာဖြစ်လို့လဲကျွန်တော်တို့ဂျုံချီပြီးတော့လေးစားချစ်ခင်ရတယ်အာရကတတ်တော်အေးအေးဖြစ်နေလို့ပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်စကန်းကိုရောက်လာတဲ့ဒါပေါ့နော်အရှင်ကပေါ့ဗျာအရှင်ကဒါစစ်ကောင်စီတပ်ဖွဲ့ဝင်တဦးချောင်းကိုကျွန်တော်ရဲ့မိဘတွေကိုပြောချင်ပါတယ်သူကပြမရောက်လာတာကကျွန်တော်တို့ ERO တပ်ဖွဲ့ဝင်စကန်းကြီးကိုရောက်လာတာပါဆိုတော့ကျွန်တော်တို့ကြောင့်တရင်တစ်ခုလေးပေါ့ဗျာအဲ့ဒီတရင်ကြီးမှာသူနီနေရှင်းတယ်ကျွန်တော်ကအဲ့ဒီမှာသွားပြီးတော့သင်တန်းတွေပို့ချနေတဲ့အချိန်ကျွန်တော်ကိုတွေ့တဲ့အချိန်မှာကိုရှမ်းလေးတဲ့ကိုရှမ်းလေးစကန်းကိုကျွန်တော်လိုက်ချင်တယ်တဲ့အသူကတော့ဘယ်လိုပြောမလဲစီရီယံပုံစံမျိုးပေါ့ဗျာဘာလို့လဲဆိုတော့ဟိုဒီအချမ်းဖက်စစ်တက်ကနေပြီးတော့ထွက်ပြေးလာခဲ့တာကြာပြီဗျကြာပြီလက်ရှိအာနာမသိန်းခင်တဲက2021မတိုင်ခင်တဲကသူကဖပီးခဲ့တယ်သူကျွန်တော်တို့လုံးတော်လန်ရေးစတင်ပြီးတော့ပေါ်ဖွားတဲ့အချိန်မှာကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေနဲ့အတူတူသင်တန်းတက်တွေအတူတူတာဝန်ထမ်းဆောင်တဲ့အတူတူရှေ့ကိုဆက်နေတဲ့လေးစားရတဲ့သူတူလည်းဖြစ်ပါတယ်ဆိုတော့သူကျွန်တော်စကန်ကိုလိုက်လာတယ်ကျွန်တော်တို့ကဘယ်လိုပြောမလဲဒါကျွန်တော်တို့စကန်ကိုလိုက်ချင်တယ်ဆိုရင်ကျွန်တော်တရင်မှုကိုသွားပြီးတော့သတင်းပို့တယ်အဲဘသူကတော့ကျွန်တော်စကန်ကိုလိုက်ချင်ပါတယ်ကျွန်တော်ခွင့်ပြုချက်ပေါ့ဗျာယူရပါတယ်သူတို့တွေဒါစစ်လို့ချင်အောင်လဲကျွန်တော်တို့နီးပြိုးဆုံးကြိုးပမ်းရတာလည်းရှိပါတယ်ဗျာနောက်ကြုံတဲ့အချိန်ကျရင်ကျွန်တော်ပြပြပေးပါမယ်ကျွန်တော်မိပါတယ်ဟုတ်ပြီသူကျွန်တော်စကန်ကိုရောက်လာကျွန်တော်စကန်ကိုရောက်တဲ့အချိန်မှာသူကျွန်တော်ရဲ့ကစ်ချင်းကိုဝင်ပြီးတော့ကူညီပေးထားတယ်ရှိတယ်ဆိုတော့ဘယ်လိုပြောမလဲဗျာဒါတပ်ဖွဲ့ဝင်ဟောင်းတူပေါ့ဒါမအားလာပေါ့နော်မအားလာတပ်ဖွဲ့ဝင်ဟောင်းတူကကျွန်တော်တို့စကန်မှာဒါချက်ပြုတ်ရေးတာဝန်တွေကိုယူခဲ့တာရှိတယ်အဲ့တော့ဒါသူတပ်ဖွဲ့ဝင်တွေချက်ခဲ့တဲ့ဒါဟင်းလေးတွေကိုလည်းကျွန်တော်တို့ကိုယ်နိုင်စားခဲ့ရတာပြီးတော့အဲ့ဒီမှာသူနဲ့ကျွန်တော်နဲ့အချိန်တခုမှာစကားပြောဖြစ်တယ်ဒီမှာဖြစ်လို့သူစီကထွက်ပြေးလာတာလေကျွန်တော်ထွက်ပြေးလာတယ်နှစ်ချိန်ရှိပြီဟာဘလူလဲပေါ့ပမာတစ်ချိန်ထွက်ပြေးတယ်အဲ့ဒါကရခိုင်ပြည်ထဲမှာတယ်ဆိုတော့အဲ့ဒီတစ်ချိန်ထွက်ပြေးနှောင်းဟာဒါသူ့ရေပေါ့နော်သူ့ရေတရင်ကနေသူထွက်ပြေးတယ်ထွက်ပြေးတဲ့အချိန်မှာသူ၃ရက်ကြာသွားတယ်သူအဲ့ဒီနေရာမှာလဲပြီးတော့ကြိုးစမ်းတာကသူရခိုင်ထဲမှာသူအိမ်ပေါ်တက်ပြီးတော့ထမင်းမစားရဲဘူးကျွန်တော်တို့အာဏာမသိခင်နေရတော့ကျွန်တော်မြင်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်ကစစ်ကောင်စီတွေဖိနှိပ်တယ်အနိုင်ကျင့်တယ်သူတို့အရာရှိတွေကသူတို့ကိုလူသားချင်းစာနာမှုလုံးဝမရှိဘဲနဲ့အထောက်အောင်ညှိနှိုင်းနှိမ့်ဆက်မှုတွေသူတို့ကိုယ်တိုင်ကြုံတွေ့ရတဲ့အချိန်မှာသူတို့အရင်တော့လည်းထွက်ပြေးခဲ့တာရှိတယ်သူထွက်ပြေးပြီမဲ့ရခိုင်ပြည်ထဲမှာပဲသူတဝဲလေလေနဲ့၃ရက်ကြာပြီးတော့ထွင်းမစားရဘူးကျွန်တော်မြင်ပါဆိုတော့နောက်ဆုံးမှသူဒါတကယ်ကိုအရင်ချိနေပြီးတော့သူတေလူညောပါအခြေအနေတခုကိုသူရောက်ရှိသွားတယ်။အဲ့တော့ငါ့ကိုပြန်ဖမ်းပြီးတော့ပြန်ချုပ်ပြီးတော့ပြန်ရိုက်မယ်ဆိုတော့အရိုက်ခံလိုက်တော့မယ်ကွာ။ဆိုတော့သူစကန်းကိုသူပြန်ပြီးတော့ဖမ်းခံလိုက်ပါတယ်။အဲ့တော့ထုံးစံအတိုင်းပဲသူရိုက်ခံရတယ်နှိပ်စက်ခံရတယ်။ပြီးတော့သူအဲ့ဒီမှာဆက်ပြီးတော့တာဝန်ထမ်းဆောင်တယ်။နောက်တစ်ချိန်မှာကြတော့သူလွတ်အောင်ဖပြေးလာခဲ့တယ်။ဆိုတော့သူလွတ်အောင်ဖပြေးပြီးတော့နောက်ပိုင်းမှာတော့ဒါအနာသိမ့်မှုတွေဖြစ်ပေါ်လာတာအနာသိမ့်တဲ့အချိန်မှလည်းပဲသူဟာအချိန်မဆိုင်တော့ပဲနဲ့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေစီမှာပူးပေါင်းခဲ့တာကျွန်တော်ပေးချင်တဲ့ message နဲ့ကျွန်တော်ပြောချင်တဲ့အကြောင်းကနကူကလေးကရခိုင်ပြည်ထဲမှာရှိတဲ့အကြမ်းဖက်ဖက်စစ်ရဲ့တပ်ဖွဲ့ဝင်တွေဟာရခိုင်ရဲ့လက်နက်ကင်ဖွဲ့စည်းတွေကိုကြောက်ရတယ်လို့ရခိုင်ပြည်သူတွေပါကြောက်ရတယ်ဆိုတာကိုကျွန်တော်ပြောချင်တာဆိုတော့သူတို့ပြည်နယ်ပြည်နယ်မှာရှိတဲ့သူတို့ရဲ့ရခိုင်သူရခိုင်သားတွေနဲ့သူတို့ရဲ့ ULAAA ရဲ့ပူးပေါင်းဆောင်ရွက်မှုဘယ်လောက်ထိမြင်မာလဲဆိုတာကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်တယ်ကျွန်တော်ယူပါတယ်ဟုတ်ကဲ့ပါတမန်မျိုး A ကအခက်ခဲဆုံးအကြမ်းတမ်းဆုံးအနေနဲ့တိုက်ခိုက်သိမ်းပိုက်ခဲ့ရတာပါတန်တွဲမှာလည်းပဲဒါပေါ့နော်မြန်မာနိုင်ငံရဲ့ပထမအဦးဆုံးစရင်းဝင် EROS ဒိုင်းနာလန်ကအဖွဲ့စည်းတွေအများကြီးတဲမှာ
လေစိတ်ကိုပထမဆုံးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ရဲအရကတတ်တော်အီလို့လဲကျွန်တော်ထုတ်ဖို့ကြေညာခဲ့ပြီးသားပြီးတော့ဒေါ်လာဘီလီယံပေါင်းချီတဲ့ဟိုတယ်ပေါင်း65လုံးကိုလဲပဲတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့ရခိုင်သူရခိုင်သားတွေဖြစ်ပါတယ်ဟုတ်ကဲ့ပါရခိုင်သူရခိုင်သားတွေရဲ့မြေတအေကကိုမြန်မာငွေကျပ်9000တဲနဲ့ဝယ်ခဲ့တဲ့သူတွေကျွန်တော်မြင်ပါတယ်မြေတအေကကို9000တဲနဲ့ခေါင်းပေါင်းဖြတ်ပြီးတော့ဝယ်ပြီးတော့ဟိုတယ်ဆောက်ခဲ့တဲ့သူတွေအဲ့ဒီဟိုတယ်ဝင်ငွေကလည်းဒေါ်လာဘီလီယံနဲ့ချီတယ်ဒါတွေကိုရခိုင်သားတွေပိုသိတာဗောရခိုင်သူတွေပိုသိတာဗောသူတို့ခံခဲ့ရတာဟုတ်ဗျာသူတို့ခံခဲ့ရတာသူပြန်လဲတက်ခိုက်သိမ့်ပိုက်ကျက်ပွဲတွေမှာသူတို့ရဲ့ခံစားချက်တွေနဲ့အတူတူတွန်းထုတ်လိုက်တာဘယ်ခွေးမှမခံနိုင်တာအကြမ်းဖက်စစ်ခွေးတွေအကုန်လုံးရခိုင်ရေပြင်တစ်ခုလုံးမှာဘောလုံးပတ်လက်မျောပြီးတော့ဆယ်မဲ့သူမရှိကဲမဲ့သူမရှိတာတွေကိုလည်းကျွန်တော်ရဲ့မိဘမြင်တွေ့ခဲ့ပြီးဖြစ်မဲ့ကြီးမှာထင်ပါတယ်ဗျဟုတ်ကဲ့ပါနောက်တဲ့တမိုင်းမှတ်တိုင်တစ်ခုရှိပါသေးတယ်အဲ့ဒါကတော့နဗီစီရေတက်ကြီးကိုပါချိုးဖြတ်နိုင်ခဲ့တဲ့အာရခတက်တော်အေးမာလာဂျပူပါတကယ့်ကိုယုံကြည်အားကိုလေးစားရတဲ့နဗီတစ်ဖွဲ့ဝင်တွေဆိုတော့သူလည်းယုံကြည်စင်စရာသူလည်းပဲအားကိုကျင်စရာဟုတ်ဗျကဘာဆင့်ပြီးဆစ်လက်လက်တွေနဲ့ကဘာဆင့်ပြီးဤပညာတွေနဲ့ပေါပြီးတော့ကဘာဆင့်ပြီးလက်ကျင့်ရေးရေးတဲ့စကန်တော့ကျွန်တော်ရေးမိပါတယ်ဒီလိုရေးတဲ့စကန်ကိုတိုက်ခိုက်သိမ့်ပိုက်ခဲ့တဲ့အာရခတက်တော်အေးရဲ့စေးစွမ်းဆောင်ရည်တွေကိုကျွန်တော်တို့လုံးဝကိုမေ့လို့မရသလိုလုံးဝကိုမချီးချူးပဲနဲ့မနေနိုင်ဘူးကျွန်တော်ရင်မိပါတယ်ဟုတ်ကဲ့ပါတံတဲဆုံးရှုံးမှုနဲ့အကြံပေးဖက်စစ်တက်ခေါင်းဆောင်မအားလရဲ့ဂုံတိတ်ခါဘလောက်ထိထိခိုက်သွားလဲကျွန်တော်တို့စစ်ရင်မှအခြားသောနိပူရည်အများကြီးရှိတယ်ကျွန်တော်ရင်မိပါတယ်ကျွန်တော်ရှမ်းလောင်းစစ်စင်ရှိစံစက်ကိုစစ်စင်ရှိစကန်ဝေးမှာကျွန်တော်တို့စစ်တိုင်းရုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အခြေအနေဒီလိုအခြေအနေဟာအဲ့ဒါကဦးချိုးလိုက်နိုင်တယ်ကျွန်တော်တို့ရဲ့စစ်စင်ကြီးအဲ့ဒီတည်းကနလန်မထူနိုင်တာအခုမန်လီတောင်ပေးရတော့မယ်ဟုတ်ဗျဟုတ်ကဲ့ပါရခိုင်ပြည်မှာလည်းပဲသူတို့ရဲ့အားကိုးယုံကြည်ရတဲ့နဗီစီတပ်ဖွဲ့ဝင်တွေကိုပြီးတော့ကွာစင်းမီလေးကျင့်ရင်ရေတဲ့စကန်ကြီးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တော့မာလာရဲ့ဂုံတိတ်ခါမာလာရဲ့အည်အချင်းမာလာရဲ့အတုံးမချမှုကိုသူရဲ့တပ်ဖွဲ့ဝင်တဦးချင်းစီတိုင်းတိဝါသလိုကဘာကြီးကပါတိမြင်သွားတာတကောကြီးပါဘောင်းမီမှပြီးတော့ကမန်းကရန်ပြေးဝင်လာရတဲ့အခြေအနေကျွန်တော်မိပါလိမ့်မှတ်မိအောင်မယ်ထင်ပါတယ်ဂျပူကလည်းဒူးဖက်ပြီးတော့ပြေးပြီးတော့တောင်းမန်တာကိုကဲပါကဲပါကျွန်တော်ကတိုင်းသားလက်နက်ကင်ဖွဲ့စည်းပြီးနေဒီကကလေးတက်ဖွဲ့ဝင်လူငယ်တွေဝိုင်းပြီးတော့အနိုင်ကျင့်နေလို့ကျွန်တော်ကိုကဲပါတကောကြီးတို့မှမကဲရင်ကျွန်တော်ဘွားကဆိုတော့ဒီချင်းတွေဒီအားလုံးကိုကျွန်တော်တို့ဘောနော်ဒါတကယ့်ကိုဒါစစ်ရေးနဲ့အတူတူအခြားတော့ကျွန်တော်တို့ပြည်သူတွေလူချင်းနေတဲ့မြို့သိမ်းတိုက်ပွဲတွေနေမီစုံမှုတွေကျွန်တော်တို့ပြည်သူတွေကြားချင်းနေတဲ့အောင်ပွဲသတင်းတွေနဲ့အတူတူကျွန်တော်တို့ရဲ့ရန်သူရဲ့အရှိုက်ကိုတဲ့တီအောင်ထိုးနိုင်ခဲ့တဲ့လက်သီးဖြစ်တယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုပြန်ပြောင်းပြီးတော့တင်ပြနေခြင်းဖြစ်တယ်ဟုတ်ကဲ့ပါကျွန်တော်ရဲ့မိဘတွေလက်ရှိအချိန်မှာကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေအသီးသီးကကျွန်တော်တို့ရဲ့ဘုံရင်သူကိုအဓိကပြစ်မှတ်ထားပြီးတော့ခြေမုံနေတဲ့ပွဲအဲ့ဒီပွဲမှာကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့ညီကိုအကုန်လုံးမှလည်းအတူတူယုံနေတဲ့ပွဲဓမ္မလုံးမှရှိတယ်ကျွန်တော်တို့ဓမ္မဘတ်တော်သားတွေအကုန်လုံးကလည်းပဲတူတူတော်နေတဲ့ပွဲဒီပွဲကမနိုင်စရာဘာအကြောင်းမှမရှိဘူးကျွန်တော်မြင်ပါတယ်လက်ရှိအချိန်မှာကျွန်တော်တို့ဒါပေါ့နော်ရေဘေးတင့်နေတယ်ကျွန်တော်တို့ပြည်သူတွေအမြောက်အများဒါအသက်ဆုံးရှုံးနေရတဲ့အခြေအနေမှာကျွန်တော်တို့တော်လန်သောတပ်ဖွဲ့ဝင်တွေအသီးသီးကလည်းမိမိတို့နိုင်တဲ့ဘက်ကနေပြီးတော့ပြည်သူနဲ့အတူတူဝင်းရံကူညီဆောင်ရှောင်းမှုတွေရှိနေပါတယ်ရအရှိရကျွန်တော်ပြောခဲ့တဲ့ဗီဒီယိုတွေမှာဆိုရင်ကဲဆယ်ရင်းနဲ့ကျွန်တော်တို့ရဲဘော်တွေအသက်ပေးလူခဲ့ရတာရှိပါတယ်ကျွန်တော်တို့ကဖော်ရှုံးမလုပ်နိုင်ဘူးကျွန်တော်မြင်ပါဖော်ရှုံးမလုပ်နိုင်ဘူးပိုက်ပွဲတွင်းမှာကျွန်တော်တို့ရဲဘော်ညီကိုချင်းချင်း
ကိုလည်းကျွန်တော်တို့ရဲ့ကိုလက်အင်္ကာတွေဆုံးရှုံးခဲ့ရတဲ့ခန်းစားချက်သိတယ်ကျွန်တော်တို့ရဲဘော်အချင်းချင်းအသက်တွေပေးလူခဲ့ရတဲ့ဆုံးရှုံးခဲ့ရတဲ့ဝမ်းနည်းမှုတွေကိုကျွန်တော်တို့ကိုယ်၌သိတယ်ဒါကြောင့်ကျွန်တော်တို့ရဲ့မိဘပြည်သူတဦးဆုံးရှုံးရမယ်ဆိုရင်ကျွန်တော်တို့အရာရာပေးဆက်ဖို့အတွက်အစဉ်သင့်ဖြစ်နေတာပါဟုတ်ကဲ့ပါကျွန်တော်မိဘပါဒီနေ့မှာကျွန်တော်တုံးသက်တင်ပြခဲ့တဲ့ဒါကျွန်တော်နဲ့ကျွန်တော်ရဲ့မိဘတွေအတူတူဆွေးနွေးခဲ့တဲ့အကြောင်းအရာတွေကျွန်တော်ရဲ့မိဘတွေသဘောကျနှစ်သက်မယ်လို့မျှော်လင့်ပါတယ်။နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီချက်ပို့ကောင်းအောင်ကြိုးစားနေပါတယ်။ကျွန်တော် EOS တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွင်နဲ့ကျွန်တော်တို့ဒီတကောက်ဝေးတပ်ဖွဲ့ဝင်တွေတချီလေးရုံးနိုင်ဖို့ကိုအစွမ်းကုန်ကြိုးစားဆောင်ရွက်နေတာအချိန်တစ်ခုကိုရောက်ရှိနေပြီကျွန်တော်ရဲ့မိဘတွေ။ဒါကြောင့်ကျွန်တော်ရဲ့မိဘတွေရဲ့ကုညီဝင်းရဲ့စောက်ရှောက်မှုကြောင့်လည်းဖြစ်ပါတယ်ကျွန်တော်ရဲ့မိဘတွေ။ဒါဆိုနဲ့ဒီနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်ကျွန်တော်ပြပါတယ်ဒါလက်နဲ့ပေးစပေးကပေးမအေးပေးကြောက်နေတဲ့ဒီချိန်ဒီကာလမှာကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတုံးချင်းစီတိုင်းဘေးနဲ့ကင်းရှင်းပါစေကြောင်းလင်းလင်းနဲ့ဆူတောင်းရှင်းနေကျွန်တော်ရဲဘော်ရှမ်းလေးပါခင်ဗျာ